Ciao, bài bài study đi. Tình cha, vụ chế yêu bà bí, cho rô. Đó, mà xa kì mà cho rô, sụp đào nhạo nó. Phật sinh vệ, gom nhạc tổ mù đô, dì sư kết tổ phía, cổ rô yê, chí dư rô vô, tì bà nè tà mì rô. Thu chi môn gia bà yi, cổ rô xin bố sáng jín, lãn bia jín nè du, tì nè, cổ rô xin bà tà mì rô nè mà. Tà mì rô á lô, tà dù tà dì đê nè, cổ xin hẹt, chỉ rồi yên mà tôi vẫn chứng cái chứng khuyên này chúng ta mới được à tôi thấy bây thì mấy bạn ở Malaysia bây giờ mà suy về lại ta mới được có rồi cũng biết có bây giờ khuyên của sinh viên đó trong Jesus thì mà ý có rồi con GP ba ta mới được thì nè thì trên này mà ta mới được cha nào mình được có ba tia này chứ lì làm mẹ khen yêu mẹ được có ba tia chỉ ba ý có rồi nào lên này đó nhận tiền nhá nào lên này đó linh hồn cũng xin ta xin đâu áp phi ta mới được phun bia để công chức bị bám giữ cho, đi nên là yêu biểu quốc gia để ta mới chính nghĩa yêu sự đại này từ cố xin phát xí để công chức bị bám giữ cho, sẽ cái này sưu tầm này cả mà, ta xin được chụp phim nhà tôi nằm này sẽ cái này sưu tầm bài, amen. Đi nên cho nó, lì là mẹ, chán giả xí nó, đi nên, thế à hôm nay đưa lại anh đi mấy xí vào nó, cho nó. Chán giả cho nó chán giả tìm mẹ khá chá rõ cho nó nè yào à tù bí rõ nó nhí nái bí rõ mà nào xong nó kà là nè bắt tết bí rõ mà tí nè á là á lông chá yà nó á là á lông chá yà mẹ chá rõ chá tinh chá thay đế chá mẹ sá gá phía đế cho nó gà quá nó có chán phân bí bí rõ nà mù chán giả gà lê đạo bí rõ chá yà mà chá lù mẹ yào ế rõ tí nè tà gù tí nè cho nó nó có ba áp hiện cho nó chán là lì là mẹ, thì áo đấy khai chạy là đào của biển thay chạy à mẹ, ai đó cho nó âm nhí vào nó, ai biết chạy đi anh nè, cho nó đi nè, lì là mà phía bờ đấy, nấu sông đó cả la lu, cho đấy cả mà đi nè, nấu sông đó cả la trong lì là đấy cả mà cho nó nấu sông chán giả với chị mẹ nó, cho nó cha ba cho ba mà à cha chán giả thì chị mẹ cho nấu sông đó cả la chán giả đấy mà nấu sông đó chán giả vào đấy. À, giờ đây chưa? Giờ đây chưa mà nấu sông đó, nấu sông đó khéo hơn chứ mà, nè? OK, nấu sông đó cả là được rồi. Giờ đây chưa? Rồi, giờ đây chưa mà nấu sông đó khéo à? Giờ đây nó sân nè, nè, nó sân nè của chỗ nó chỉ mày. Ya, chỗ nó đi giờ đây nó sân nè của chỗ lì lại đây không mà chỗ nó yếm khung ai à? Nó đi đi đâu? Quỳ ngã, nè, chỗ nó khung ai à đấy hả? Bây giờ kinh phun bia, chết hả? Bây giờ kinh phun bia được rồi, chán sao kinh phun bia? Ai đó, đào chỗ nó lì lại mày. Nào sông đó chán giả yê, nào sông đó khán gố, cho nó lê làm phía bà đấy, đúng không? OK, ấy đó, bà đây chán, cả nà sân nà khán xí đấy, ấy đó, nà sân nà khán. Nà sân nà khu mèo đó, ờ nà sân nà khu mèo đó là gì? Bà đây nà sân nè. Nà sân nè khán nghe, chào cản đi bây giờ mà nà sân tiệt chị. Anh đi theo đây khá chạy, anh nhá hay chạy à, nói cho nó gà đào, anh nhu. Ấy đó, nấu sông đó cả là nè bắt tè lù, khuyết đồ biểu đấy sạ, ý chí đấy sạ đã khô xì đấy, à, bám nhau chi mà thế này, kinh sinh lên đi chơi à mẹ mà nè, ok nó, ok, yeah, nó, nấu sông đó cả là gu. Blue mutin, yên vui. Nóc xuống nó cả lao, blue tin. Cuca la, no? Cuca la, ok. Cuca la. Ok, nào bà biểu, bà mẹ biểu mẹ. Nóc xuống nó cả lao, xuống lúc biểu cả bà mẹ tiên mẹ tiên. Chi sáng gin, nào biểu bà mẹ tiên mẹ. A chim chido. À, chết đó, chết cái đó xí mẹ, đại mẹ, cái linh cái chết để xí ông nó, chết cái đó xí ông mà, sẽ xí ông mà, đại mẹ này, cái linh cái chết để bọn nó, ai đâu mà xí là đủ đủ bảo ấy, cái đó suy, ai nấu xong nó cả lần này bắt được, quyết đó, ai ăn ai chết chứ cái gì cũng xí nó, tôi biết rồi, cho nó lấy chân ra, phát biểu mà cho nó ăn lăn à, nó cho ăn lăn à, ai đó, giờ đây nó sinh cái con mà chỉ kiến. Thì nó cho nó lấy đau mần nó cho nó lên nè chỉnh nè chỉnh chỗ rồi nè cho nó lên nè chỉnh bì vào nó cho nó ở đây đi ấy đó giờ đây nó sẽ nên mà chỉnh xin mặc cái khẩu vị khăn gì sát tông chứ à nó giờ đây nó sẽ nên có mà chỉnh xin mặc cái khẩu vị khăn gì sát tông chứ à
ရှင်မကုခရစ်ဝင်အခန်းကြီး7ကျမ်းစာအားလုံးဖွင့်ပါနော်ကျမ်းစာအားလုံးဖွင့်ပါကျမ်းစာသိစေခြင်းနဲ့ဖတ်စေခြင်းနဲ့နားလည်စေခြင်းနဲ့နော်ရှင်မကုခရစ်ဝင်အခန်းကြီး7အဲ့ရှင်မကုခရစ်ဝင်အခန်းကြီး7ကိုကျွန်တော်ဖတ်ကြည့်လိုက်လို့ရှိရင်တစ်ခန်းလုံးကခရစ်တော်ကနောက်ဆုံးသောကာလမှာဖြစ်ပျက်မယ့်အရာတွေအားလုံးကိုသူပြောတာတော့အဲ့တော့အဲ့ဒါမပြောခင်ပါနော်โอเคရှင်မာကုခရစ်ဝင်အခန်းကြီး7ရဲ့အခန်းငယ်345နော်345အရင်ထူးခြားတဲ့ကျမ်းစာဖြစ်တယ်နောက်ဆုံးသောကာလနဲ့ပတ်သက်လို့ခရစ်တော်အရင်ဦးဆုံးပြောတဲ့စကားကဘာစကားတုံးဆိုတာကျွန်တော်လေ့လာဖို့လိုတယ်နော်အဲ့တော့ရှင်မာကုခရစ်ဝင်အခန်းကြီး7တွေ့ပြီလားတွေ့ပြီအဲ့တော့345ကိုတွေ့တူတေချာဖတ်နော်ကျွန်တော်ပြန်မေးမှာနော်တေချာဖတ်မယ်345ကိုတွေ့ရင်ဒီဘက်ကြထိုးကြထိုးနော်တပန်ခဏနားထောင်မယ်ထိုအမှုရာဒီနောက်ဆုံးသောကာလဟာဘယ်အချိန်မှာဖြစ်မလဲဆိုတာကိုယောပေတျူယောဟန်ယာကုပ်နဲ့အိန္ဒြေကမေးတာနောက်တစ်ခုကလည်းထိုနောက်တစ်ခုကထိုအမှုရာโอเคအဲ့တပန်နော်လေးယောက်ကအရင်သိချင်လို့ခရစ်တော်ဘယ်သူမှပဲလေးယောက်ပဲသွားမေးရဖြစ်လိုက်ဘယ်ဟာတွေကပြမလဲဘယ်ဟာတွေကဘလို့သိရမလဲလို့ပြောတဲ့ကမှာအဲ့နောက်ဆုံးတော့ကာလမှာလေခရစ်တော်ပြောတဲ့အားတွေအများကြီးပဲဒီထဲမှာဒါပေမဲ့ခရစ်တော်အရင်ဦးဆုံးပြောတဲ့စကားကဘာလဲကြည့်ဟာငားမှာယေရှုကတွေ့လားတွေ့နော်နောက်ဆုံးတော့ကာလမှာဖြစ်ပြမဲ့အရာအများကြီးရှိမယ်အဲ့ဒါမပြောခင်မှာအရင်ဦးဆုံးခရစ်တော်ပြောတဲ့စကားကဒါနဲ့ပတ်သက်လို့နောက်ဆုံးတော့ကာလနဲ့ပတ်သက်လို့မင်းတို့ကိုအဘယ်သူမှမလှည့်ပြအောင်တည်းပြုပါတဲ့ဒါဆိုရင်ဘာဖြစ်မလဲလှည့်ပြခြင်းခံရမဲ့နည်းတွေအများကြီးရှိလို့ပေါ့ရှိလို့ရှိတယ်ဒါမှမဟုတ်အဲ့ဒါအရင်ဆုံးပြောနောက်ဘာတွေဖြစ်မလဲဘာတွေဖြစ်မလဲဆိုတာသူအရင်တောက်ဆက်ပြောတယ်အဲ့တော့ဒါဆိုရင်အခန်းငယ်9အခန်းငယ်20နှစ်ကိုနောက်တစ်ခုဖတ်ကြည့်အောင်20နှစ်မကု23ရဲ့20နှစ်အကြောင်းမူကတင်းတို့ဒီတတိပြုကြလောထိုအကြောင်းအရာရှိသမျှကိုတွေ့လားနောက်ဆုံးတော့ကာလမှာအမျိုးမျိုးလာလိမ့်မယ်တဲ့မင်းတို့ဒါနဲ့ပတ်သက်လို့အလဲပြားမခံအောင်မင်းတို့တတိပြုပါတဲ့ဒါဆိုရင်ရိုးရိုးလေးပဲကျွန်တော်တို့နောက်ဆုံးတော့ကာလနဲ့ပတ်သက်လို့ကျွန်တော်တို့အဲ့ဒါစဉ်းစားလိုက်တာနဲ့ပထမဆုံးတတိထားမယ့်အရာကဘာလဲငါတို့ကိုလဲပြားမယ့်သူကအရှင်သင်ပဲအဲ့ဒါကိုတတိပြုပါတဲ့ကဲဒါဆိုကျွန်တော်ကြည့်အောင်ဗျာဒိ20နှစ်ကိုကြည့်အောင်နော်ဗျာဒိ20နှစ်ပြာရီ20နှစ်ကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့အရန်ထူးကြတယ်ဒါပေမဲ့အချိန်ကြာရင်လည်းကြာပါစေဗျာနော်ကျွန်တော်မပြီးရင်နောက်တစ်ပတ်ဆက်တာပေါ့နော်ပြာရီ20နှစ်အခန်းငယ်6ကနေ21ကိုဒီဖတ်မယ်နော်ဒီဖတ်မယ်ဒါကဘာဖြစ်လို့ဖတ်ရလဲလို့ပြောတော့ဖတ်ခိုင်းတာယောဟန်ကဖတ်ခိုင်းတာကျွန်တော်ဖတ်ခိုင်းတာမဟုတ်ဘူးယောဟန်ကဖတ်ခိုင်းတာအဲ့တော့ကျွန်တော်တို့ဖတ်ဖို့ဖတ်ရမယ်နော်အဲ့တော့ပြာရီ20နှစ်အခန်းငယ်6ကနေ21ကိုတွင်ဒီဖတ်ကြအောင်ကောင်းကင်တမန်ကလည်းမိမိကျွန်တို့အားပြစီခြင်းကကောင်းကင်တမန်ကိုဆေလွတ်တော်မူပြီးငါသည်အလင်းအမြန်လာမည်ဤစာဆောင်ဤအနာဂတ်စကားကိုစောင့်ရှောက်တော်သူသည်မင်္ဂလာရှိ၏ဟုပြောဆို၏ငါယောဟန်သည်ဤအရာများကိုကြားမြင်၏ကြားမြင်ပြီးသောထိုအရာများကိုပြသောကောင်းကင်တမန်ဤခြင်ရင်း၌ကိုးကွယ်အံ့သောငါပြကို၏သူကလည်းမပြုပါနှင့်ငါကသင်ဤလှုပ်ဖော်ဆောင်ပေဖြစ်၏ဒီအကိုပရောဖက်တို့နှင့်ဤစာဆောင်ဤစကားကိုစောင့်ရှောက်တော်သူတို့၏လှုပ်ဖော်ဆောင်ပဲ့လည်းဖြစ်၏။ဘုရားသခင်ကိုကိုးကွယ်လော့ဟုပြောဆို၏။တပန်တုံငါအာမိန်တော်မူသည်ကဤစာဆောင်ဤအနာဂတ်စကားကိုစိတ်ပခန့်နှင့်အကြောင်းမူကားကာလအချိန်ရောက်လို့နေပြီ။မတရားသောသူသည်မတရားသဖြင့်ပြုစီအောင်
ညင်ယူတော်သူသည်ညင်ယူစီဦးဖြောင့်မတ်တော်သူသည်ဖြောင့်မတ်စီဦးတန်ရှင်တော်သူသည်တန်ရှင်စီဦးငါသည်အလင်းမြန်လာမည်ငါသည်အကျိုးပြစ်ကိုဆောင်ခဲ့သည်ဖြစ်၍လူအသီးသီးတို့အားမိမိတို့အကျင့်တိုင်းဆက်ပေးမည်ငါသည်အာလဖဖြစ်၏ဩမေကလည်းဖြစ်၏အဦးဆုံးသောသူနောက်ဆုံးသောသူဖြစ်၏အစနှင့်အဆုံးလည်းဖြစ်၏အသက်ပင်နှင့်ဆိုင်၍မြို့တကားအတွင်သို့ဝင်အံ့သောငါပညာတော်တို့ကိုကျင့်တော်သူတို့သည်မင်္ဂလာရှိကြ၏ပြင်၌ကခွေးဖြစ်တော်သူပြူစားတတ်တော်သူမတရားသောမိထုံ၌မိဝဲတော်သူလူအသက်ကိုတတ်တော်သူရုပ်ထုကိုကိုးကွယ်တော်သူတစ္ဆာဖြစ်ခြင်းကိုနှစ်သက်၍ပြုမှုတော်သူအပေါင်းတို့ရှိကြ၏ငါယေရှုသည်အသင်းတော်တို့အဖို့ဤအရာများကိုသင်တို့အားသက်သေခံစေခြင်းကငါ၏ကောင်းကင်တမန်ကိုစေလွတ်၏ငါသည်ကဒါဝိဒ်၏အမည်ဖြစ်၏အွယ်လည်းဖြစ်၏ထွန်းတောက်သောမိုးတောက်ကျယ်လည်းဖြစ်၏ဝိညာဉ်တော်နှင့်မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါဟုဆိုကြ၏ကြားသောသူကလည်းလာခဲ့ပါဟုဆိုပါစေရေငတ်သောသူသည်လာပါစေအလိုရှိသောသူသည်အဖိုးကိုမပေးဘဲအသက်ရေကိုယူပါစေဤစာဆောင်၏အနာဂတ်စကားကိုကြားသောသူအပေါင်းတို့ကငါသက်သေခံသည်ကအကျဉ်သူသည်ဤအရာတို့၌ထက်၍အသစ်သွင်း၏ဤစာဆောင်၌ရေးထားသောဘေးဒဏ်တို့ကိုထိုသူအပေါ်သို့ဘုရားသခင်တက်ရောက်စေတော်မူ၏အကျဉ်သူသည်ဤစာဆောင်၏အနာဂတ်စကားအချို့တို့ကိုနှုတ်ပယ်၏ဤစာဆောင်၌ရေးသားထားသောအသက်ပင်နှင့်၎င်းတန်ရှင်သောမြို့တော်နှင့်၎င်းထိုသူဆက်ဆိုင်သောအခွင့်ကိုဘုရားသခင်နှုတ်ပယ်တော်မူမည်ငါသည်အလင်းမြန်လာမည်ဟုမှန်ပေ၏ဟုဤအရာများကိုတက်တည်ခံတော်သူမိန့်တော်မူ၏အာမင်သခင်ရှုကြွလာတော်မူပါငါတို့သခင်ယေရှုခရစ်၏ကျေးဇူးတော်သည်တန်ရှင်တော်သူအပေါင်းတို့၌ရှိစေတည်းဒီကျမ်းစာဖတ်တော့တခုခုခံစားရတာရှိလားပါလေခဲ့မနက်ခေါ်ရှေးမြဲစင်ကြီးနဲ့ကျန်းစာနော်အာနောက်ဗာမယာဗာခံစားသေးလေကိုခေါ်နေလေလို့မခံစားရဘူးလားနော်ကိုခေါ်နေလို့မခံစားရဘူးလားနော်ခေါ်နေတယ်နော်ခေါ်နေတယ်ကျန်းစာထဲမှာခေါ်တယ်ကဲတော့နောက်တစ်ခုကအရန်အရေးကြီးနော်အဲ့တော့ဒီတစ်ခုလုံးကိုကြည့်လိုက်တဲ့ခါကျတော့နောက်ဆုံးသောကာလမှာကျွန်တော်တို့ကတခုတီးတော့ကြည့်ရမယ့်အရာပါလေဘာလို့လဲဟဲ့ခရစ်တော်နော်ဒါကိုလည်းကျွန်တော်သွားမြင်တယ်ဒါဆိုရင်ကျွန်တော်ကြည့်ရအောင်ပထမဆုံးအခန်းငယ်6ကိုကြည့်တဲ့အခါမှာကောင်းကင်တမန်ကလည်းတဲ့ဤစကားသည်တစ္ဆာစကားဟုတ်မှန်သောစကားဖြစ်၏တဲ့ပြောချင်တာကဒီခရစ်တော်နောက်ဆုံးသောကာလမှာဖြစ်ပြမယ်ခရစ်တော်ဆင်းလာမယ်နော်နောက်ဆုံးသောကာလဒီကာလတွေဖြစ်မယ်နော်ငါအမြင်အလင်းမြန်လာမယ်ခရစ်တော်ဆင်းလာမယ်ခရစ်တော်ဆင်းလာမယ်ဆိုတဲ့စကားဟာတဲ့ဘာစကားလဲလို့ပြောတဲ့အခါမှာဘာလဲစကားလဲတစ္ဆာစကားတဲ့ပြီးတော့ဘာမလဲဟုတ်မှန်သောစကားအဲ့တော့အဲ့ဒီခရစ်တော်ဆင်းလာမယ်ဆိုတဲ့စကားကဒီကျမ်းစာထဲမှာတော့တစ္ဆာစကားဟုတ်မှန်သောစကားဖြစ်တယ်အဲ့ဒီစကားဥပမာဖော်ပြထားလဲအဲ့တော့ခရစ်တော်ပြောတယ်နော်ကောင်းကင်နဲ့မြေကြီးဘုသူစကားတိမလဲဒါဘုသူစကားလဲခရစ်တော်စကားဖြစ်နေကြမလို့နောက်ဆုံးသောကာလတွေဖြစ်ပြမယ်အဲ့ဒီမှာခရစ်တော်ဆင်းလာမယ်ဆိုတဲ့စကားကလိမ့်လာလားဖြစ်လားမဖြစ်လားကျွန်တော်တို့ဘာမှတွေးတောစရာအကြောင်းမရှိတဲ့ကြောင့်မလို့တစ္ဆာစကားဟောင်းမှန်တဲ့စကားဖြစ်နေကြမလို့ဆင်းကိုဆင်းလာပြီလားဒါပေမဲ့ငါအလင်းအမြန်လာမယ်လို့ပြောတယ်ကျမ်းစာထဲမှာတော့ခုနကတော့ပြောတယ်နော်အလင်းအမြန်လာမယ်အဲ့တော့ကျွန်တော်keep ဆိုတဲ့စကားလေးတစ်ခုရှိတယ်ကျွန်တော် keep watching okay နော် keep singing ဒါပေမဲ့ကျွန်တော်တို့အာတချင်းကိုဆိုတယ်နော် keep singing တချင်းဆိုတယ်ဒါပေမဲ့အလုတ်ပြက်လားအလုတ်တစ်ခုခုလုံတယ်အလုတ်ပြက်လားတချင်းကတော့ဗစက်ထဲမှာဆိုနေတယ်နော်ဒါပေမဲ့လှုပ်ဆရာအလုတ်ကိုလုံနေတယ်အဲ့တူတူပဲအလင်းမြန်လာမယ်လို့ပြောတဲ့အခါမှာငါတို့ကဒါကိုအမြဲတမ်းစိတ်ထဲမှာထားနေတာလှုပ်စိတ်ထဲမှာအမြဲရှိတယ်ဒါပေမဲ့နှုတ်ဆရာရှိတာတော့နှုတ်နေတာဒါပေမဲ့ဒီခရစ်တော်ဆင်းလာမယ်ဆိုတဲ့အမြင်ကပြတ်သွားလားတချင်းဆိုနေတယ်ဒါပေမဲ့နှုတ်ဆရာရှိအလုပ်တော့ဆက်လုပ်တယ်အဲ့ဒါကိုပြောတာအဲ့တော့ဤစကားဟာတဲ့တစ္ဆာစကားအဲ့တော့ကျွန်တော်စမ်းစာဒီခရစ်တော်ဆင်းလာမယ်ဆိုတဲ့စကားကိုဖော်ပြထားတဲ့ဒီစမ်းစာ
ရှင်းရမလားဒါဆိုပထမဆုံးတစ်ခုကျွန်တော်နောက်ဆုံးသောကာလနဲ့ပတ်သက်လို့ကျွန်တော်စံစာကပေါ်ပြတဲ့ခရစ်တော်ဆင်းလာမယ်ခရစ်တော်အလင်းမြန်လာမယ်ဆိုတဲ့စကားကကျွန်တော်တကယ်ပဲယုံကြည်ရမယ်စကားဖြစ်ပါတယ်ဆိုတာကိုနော်နားလဲရတယ်နောက်တစ်ခုနောက်တစ်ခုကအခန်းငယ်ခုနှစ်မှာအခန်းငယ်ခုနှစ်ကိုဖတ်ကြည့်လိုက်ငါသည်အလင်းအမြန်လာပြီးဤစာဆောင်ဤအနာဂတ်စကားကိုဘာပဲလဲဆောင်ရှောက်ကဲကျွန်တော်မေးမယ်နော်ခုနကတော့ဒီစကားအယုံမယ်ကျန်းစာမှပေါ်ပြထားတဲ့အတွက်ကြောင့်မလို့ဆင်းရောဆင်းလာမှာဒါပေမဲ့ဒီစကားကိုဆက်ပြောဒီစကားကိုဆောင်ရှောက်တယ်ဆောင်ရှောက်တယ်ဆိုတော့ခုနကကျွန်တော်ပြောရဲပါမလဲဟိကျွန်တော်ဗာနီနဲ့ဆောင်ရှောက်မလဲဒါဆိုခရစ်တော်ဆင်းလာမယ်လို့အဲ့စကားခရစ်တော်ဆင်းလာမယ်နောက်ဆုံးကာလဒါတွေအားလုံးကိုကျွန်တော်ဗေနီနဲ့ဆောင်ရှောက်မှာလဲโอเคဒါဆိုရင်ကျွန်တော်နောက်ဆုံးကျန်းစာကိုဖတ်ပြီးတော့မှနော်ပြင်ဆင်တယ်ကျွန်တော်ပြင်ဆင်တယ်ဆိုတော့ဘလောက်အထိပြင်နိုင်ပါလဲဗောနော်နော်အဲ့ဒါလည်းအာကျွန်တော်ဘယ်တော့ပြီးမလဲတော့ဘလောက်အထိပြင်ပါလဲဗောနော်ကဲဒါဆိုရင်နောက်တစ်ခုကြည့်အောင်အာကျွန်တော်ဗျာဒိတ်တစ်ဗျာဒိတ်တစ်ကိုကြည့်နားမလည်ချက်ချင်းမေးနော်နားမလည်ချက်ချင်းမေးပါဗျာဒိတ်တစ်ဗျာဒိတ်တရ3ကိုဒီဘက်အချမ်းဖတ်ပေးနော်ဗျာဒိတ်တရ3ကိုကျွန်တော်ရဲ့ဘယ်ဘက်အချမ်းဖတ်ပေးခုနကတော့ဗျာဒိတ်22ရဲ့ခုနှစ်ကိုဒီဘက်အချမ်းဖတ်ပေးနော်โอเคဗျာဒိတ်တရ3ကျွန်တော်ဘယ်ဘက်အချမ်းကဖတ်ရအောင်ပထမဆုံးပြောရတော့ပထမဆုံးအခန်းကန်တာဆိုရင်နောက်ဆုံးအခန်း22ရဲ့ခုနှစ်ကိုစပတ်ပြန်ဖတ်ကြည့်ရအောင်ငါသည်ဣစာဆောင်ဤโอเคအဲ့တော့ခုနကတော့ကြည့်အောင်ကာလအချိန်ရောက်လူနီးပြီဖြစ်၍တဲ့ဣနာကတိစကားပြန်လာမယ်ခရစ်တော်ပြန်လာမယ်ဆိုတဲ့စကားခရစ်တော်ဆင်းလာမယ်ဆိုတဲ့စကားကိုကျမ်းစာအခန်းကြီး1ရက်3မှာကြည့်ရှုတယ်တဲ့နော်ကြည့်ရှုတယ်ပပူအဲ့ဒါအကျန်းစာမှာကြည့်ဖတ်ရွတ်တယ်တဲ့ဖတ်တမ်းမို့ကျွန်တော်ဖတ်ခိုင်းတာဖတ်ရွတ်တယ်နားထောင်တယ်ဒီသုံးခုပေါင်းတဲ့လူအားတယ်ဗာလဲမင်္ဂလာရှိတယ်ကြည့်ရှုတယ်ဆိုတာဟာဒီအချိန်နေတော့ဖြစ်နေပြီနော်ဒီအချိန်နေဖြစ်နေပြီဖြစ်နေပြီးတော့မှဟာတောင်ငါနားလဲအောင်နောက်ဆုံးတော့ကာလောက်ငါနားလဲအောင်ဘယ်မှာပါတော့ဖတ်မလဲတက်လာကြည့်ရှုမယ်ကျန်းစာကိုဖတ်ပြီးတော့မှနောက်ဆုံးတစ်ခုကဗာလဲနာချောင်တဲ့သူကမင်္ဂလာဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာတော့ပြောင်းပြန်ကျွန်တော်ကျမ်းစာကိုဖတ်ပြီးတော့မှဩကျမ်းစာဘယ်ဘာသာနဲ့ပဲရေးရေးအရန်အတိတ်ဘက်ကကြွယ်ဝတယ်ဆိုတာကိုကျွန်တော်လက်ခံလက်ခံသွားတာနော်အဲ့တော့ကျမ်းစာထဲမှာ blessed is the one who reads reading လာတယ်နော်ပမာကျမ်းစာထဲမှာတော့ကြည့်စုပတ်ဝန်းကျင်ကိုကြည့်ပြီးတော့မှအခြေအနေကိုဟာဒါတော့ဖြစ်နေပြီဆိုပြီးတော့မှကျမ်းစာနဲ့သွားကြိုက်ပြီးအသက်ရှင်တာအင်္ဂလိပ်ကျမ်းစာထဲမှာတော့အရင်ဖတ်တယ်နော်ဖတ်ပြီးတော့မှနားထောင်ပြီးတော့မှတဲ့ take heart လက်ခံတဲ့လူဟာမင်္ဂလာရှိတယ်တဲ့အဲ့တော့ဘယ်ပမာကျမ်းစာကိုပဲကြည့်ကြည့်အင်္ဂလိပ်ကျမ်းစာပဲကြည့်နှစ်ခုစလုံးဟာအရင်အတိတ်ပဲရှိတယ်အရင်ဖတ်ဟာအရင်ဖတ်ပြီးတော့မှငါဖတ်တယ်ငါနားထောင်ပြီးတော့မှဒါတွေဖြစ်ပြနေတဲ့ပမာငါနှလုံးဆင်ကျင်တဲ့လူလေမင်္ဂလာရှိတယ်လို့ပမာကျမ်းစာကိုလည်းကြည့်ရှုပြီးတော့မှသွားဖတ်ပြီးတော့မှဆင်တဲ့သူဘယ်သူပဲဖြစ်ဖြစ်မင်္ဂလာဒါဆိုရင်ဒီနေ့ကျွန်တော်တို့ဒီကျမ်းစာကိုဖတ်ပြီးတော့မှလေ့လာတဲ့အချိန်မှာဘယ်သူမင်္ဂလာရှိလဲကိုမင်္ဂလာရှိတယ်ဘာကြောင့်လဲလို့ပြောတတ်ကမှာခရစ်တော်ကဘာဖြစ်မလဲဆင်ကိုဆင်းလာမှာဖြစ်တယ်အဲ့တော့ဒီနေ့ဒီနေ့နောက်တစ်ခုကြည့်အောင်ကျွန်တော်ခရစ်တော်ဆင်းလာမယ်ဆိုတဲ့စကားကျွန်တော်ယုံကြည်တကယ်ပဲယုံကြည်ရမယ်စကားပြန်လာမယ်တစ္ဆာစကားဖြစ်တယ်နောက်တစ်ခုကမေ့ထားလို့မရတဲ့ဟာဖြစ်တယ်နော်မေ့ထားလို့မရဘာကြောင့်လဲလို့ပြောတဲ့အခါစောင့်ရှောက်တယ် keep အမြဲတမ်းလုံးဆက်ရှိတာလုံးနေမယ်သွားဆက်ရှိတာသွားနေမယ်ဒါမှမဟုတ်ဒါကိုမေ့လို့မေ့ထားလို့ဖြစ်တဲ့ကိစ္စလားမဖြစ်ဘူးနော်ကဲဒါဆိုနောက်တစ်ခုနောက်ချက်ကြည့်အောင်အခန်းငယ်12 13ကြာဗျာဒိတ်22ရဲ့အခန်းငယ်12 13ကိုကြည့်အောင်နော်
ငါသည်အလင်းအမြန်လာမည်ငါသည်အကျိုးအပြစ်ကိုဆောင်ခဲ့သည်ဖြစ်၍လူအသေးသေးတို့အားယာပြီ ကျွန်တော်စိတ်ထဲအမြဲဆွေးရမှာကျန်းစာထဲမှာနော်စိတ်ထဲဆွေးနေရပါကြောင့်စိတ်ထဲဆွေးရမလို့ခရစ်တော်ပြန်လာမှလေအလကားကြီးပြန်လာမှာမဟုတ်တော့ဘာလို့မလဲငါသည်တဲ့အလင်းအမြန်လာမယ်တဲ့ဘာဖြစ်လို့လာမလဲငါသည်အကျိုးအပြစ်ကိုအကျိုးအပြစ်ကျွန်တော်ကခရစ်တော်ဆင်းလာမှအစီအစဉ်မဆင်းနိုင်ငံကနေမဟုတ်အကျိုးအပြစ်ရှိတယ်ခရစ်တော်ဆင်းလာမယ်ဆိုတဲ့အချိန်တော့မသိဘူးဆင်းလာပဲအချိန်ဆင်းလာ
သိနိုင်တော့ညာလည်းပဲဆင်းလာတာနဲ့ချက်ချင်းလာမှာကအကျိုးနဲ့ဘာကြောင့်အကျိုးနဲ့အပြစ်လို့ပြောတဲ့အခါမှာလူဟိုမှာကြည့်ငါသည်အာလဖ A to Z ကျွန်တော်လောက်ခဲ့တဲ့အရာအားလုံးဟာသူ့စီမှာအကုန်လုံးရှိတယ်အာလဖ Omega Greek မှာအာလဖ Alpha Omega ဆိုတာကျွန်တော်အင်္ဂလိပ်မှာ A to Z အစအဆုံးနောက်တစ်ခုအဦးဆုံးသောသူနောက်ဆုံးသောသူအကုန်လုံးဘာမှမဖြစ်ဘူးအစာလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်အဲ့တော့ကျွန်တော်စိတ်ချမ်းမှာမဆွဲလို့မရဘူးကျွန်တော်ကိုကျွန်တော် life မှာဖြစ်တဲ့အကျိုးလုပ်တဲ့ဟာတွေအားလုံးကိုအဲ့ဒီအကျိုးဖြစ်ဖို့ support သူဒီလာမှာဖြစ်တဲ့အကြောင်းမလို့ကျွန်တော်အစအဆုံးဖြစ်တဲ့ဟာအားလုံးကိုသူဒီပြန်ပြီးလာမှာဖြစ်တဲ့အကြောင်းမလို့စိတ်ချမ်းမှာကျွန်တော်မေ့ထားလို့ရမလားစိတ်ချမ်းမှာအမြဲတမ်းဆွေရပထမဆုံးဒီစကားကျွန်တော်ယုံကြည်ရမယ့်စကားဟုတ်တယ်မိထားလို့မရတဲ့စကားလည်းဟုတ်တယ်နောက်တစ်ခုကစိတ်ထဲမှာအမြဲတမ်းဆွေရမယ်မဆွေရင်ခရစ်တော်ရဲ့မျက်လုံးပါတဲ့ဗျာဒိတ်ကျမ်းထဲမှာဘာနဲ့တူလဲဖတ်ဘူးလားခရစ်တော်ရဲ့မျက်လုံးပါလေဗျာဒိတ်ကျမ်းထဲမှာဘာနဲ့တူလို့ပြောလဲမီးရန်နော်မီးရန်ဆိုတာဗါလဲအရန်မီးရန်ရှေ့မှာထိုင်အခန့်လားအားလုံးတောက်လောင်နေအဲ့တော့ဟိုမပြင်ဆင်တဲ့လူတွေအတွက်တော့တော်တော်လေးဝမ်းနည်းစရာရှိတယ်နော်အဲ့တော့သူတတိယအချက်အနေနဲ့ကျွန်တော်တို့စိတ်ထဲမှာဆက်တနိုင်ထိုးသွားပြီနော်ဟိုဖြစ်နိုင်နော်နော်စိတ်ထဲမှာကျွန်တော်တို့ဆွဲရမယ်စကားဖြစ်ဒီအထိပါများမိစရာရှိတယ်ဒီအထိပါများမိစရာရှိလဲโอเคနော်ရှင်းရနော်โอเคဒါဆိုနောက်တစ်ခုသွားရအောင်ပြာရိ22 24 25เนาะပြာရိ22 24 25ကိုကြည့်အောင်ကျန်းစာထဲမှာဖတ်လို့ရှိရင်ခုနကတွေ့မှာငါသည်အလင်းမြန်လာမယ်တို့เนาะငါသည်ကာလအချိန်ရောက်လူနီးပြီးတို့အလင်းမြန်လာမယ်အများကြီးပါတယ်အခုဖတ်သွားတဲ့ကျန်းစာကနှစ်ခုရှိတယ်ဘာလဲလို့ပြောတဲ့အခါမှာဟိုအတွင်းကိုသွားရမယ့်လူတစ်ခုရှိတယ်เนาะအပြင်ကိုသွားရမယ့်လူတစုရှိတယ်အဲ့တော့အတွင်းကိုသွားမယ့်လူကဘာလူမျိုးလဲလို့ပြောတဲ့အခါမှာเนาะခုနကခက်တော်ဆင်းလာပြီးအကျိုးအပြစ်ကိုပေးဆက်ပြီးနောက်ပိုင်းမှာလူနှစ်စုရှိတယ်ပထမတစုကမြို့တကားအတွင်းသို့ဝင်အံ့တော့ငါအသက်ပင်နဲ့ဆိုင်တဲ့လူကဘလို့လူမျိုးလဲလို့ပြောတဲ့ကမှာပညာတော်တို့ကိုရှင်းရှင်းလေးပဲခရစ်တော်ဆင်းလာတဲ့အခါကျရင်နှစ်စုပဲရှိမှာ၃လေးစုဘာမှမရှိဘူးနှစ်စုပဲအဲ့တော့အကျိုးအဖြစ်ကိုသူဆင်းလာပြီးအကျိုးအဖြစ်ပေးဆက်ပြီးတော့ကမှာအတွင်းကိုသွားမဲ့လူတစုအတွင်းကိုသွားမဲ့လူကပညာတော်ကိုစောင့်တဲ့ခုနကတော့ပညာတော်ကိုစောင့်ငါခရစ်တော်ဆင်းလာမယ်ငါဒီတိုင်းနေလို့မရဘူးအမှုမဲ့အမမဲ့လှုပ်ခြင်းလို့လှုပ်သွားခြင်းတို့သွားစားခြင်းတို့သွားတောက်ခြင်းမရဘူးအဲ့ဒီအကျိုးအပြစ်ကိုဖေးဆမယ်သူဒီအာလဖာအိုမီဂါအစအဆုံးသိထားတဲ့အကြောင်းမလို့အဲ့ဒါပြင်လူနှစ်စုရှိနောက်တစ်စုကအပြင်မှာရှိတယ်လူအပြင်မှာရှိတဲ့လူကပိုဆိုးတယ်ခွေးတယ်အဲ့ဒီခွေးကဘလို့ခွေးပြိုးလဲလို့ပြောတဲ့မှာကျွန်တော်စမ်းစာရဲ့စကားလေးကလေခွေးအရင်ပေါ့နော်အာကျွန်တော်ရန်ကုန်မှာနေဒီမှာတော့တိတ်မတည်ရန်ကုန်မှာနေခွေးဟိုခွေးအုပ်ရှိတယ်ခွေးလူတွေမွေးတဲ့ခွေးမို့လမ်းပေးရခွေးတယ်
chúng nó lồng mà nỉ rồi chết chèn chúng nó lồng nguyên mà xây ra chết mùi đấy nó ai khuê đi à nguyên là mới xuống nó chúng nó ở đâu toàn miệng nhau nè mà khuê phía đây luôn đi bộ ai khuê đi à lấy ông lại nguyên là nó ông lại nguyên là đấy chết chèn đấy ở trong nguyên à nó chết chèn đấy ở trong nguyên đấy ai chết chèn bị mà khuê đi à lồng à sao nỉ à ta khen à nó toàn mà lồng này à lồng hoàn xuôi à ta xuôi bà biết lấy ai khuê khuê ở đâu bỏ ra bà hoa cả bà biết lấy chán chục à biết mà nỉ đấy lùa cả bà biết luôn à biết mà nỉ à lấy yêu yêu lấy về bà biết lấy tu đi chán chục đấy anh nào nó được cô cả biểu giá tát đấy cô biểu giá đấy lùi nhà ai xí đấy hồi đó bà cả xia bao tiền hồi đó cho nó trả lại đấy trả lại đấy bà lấy lùi biểu đấy cả mà nó tiền đâu cô đấy nó ao lan này lâu dài nó tiền đâu cô đấy nó ấy cho nó đi làm mà biểu biểu nó mà cao luôn tiền đâu cô đấy à chắc là ao lan ủ lâu đã, ở đây bổ sung ra cho nó được khảo chứ để, chẳng sao ông bị đa sĩ ya cô đại ngã, thế là ao lớn, cái ông bị đâu mà ở đây này mới sống đó là, chịu ra đấy, nào cô, lũ thế cô, tắt đấy đi, lũ thế cô tắt đấy, cho nó lũ thế cô, nó cho nó ở đây, cho nó tổ chức lũ bên ở đây xin nhà gì xí, nó yêu thương cô. Cô quay đầu đu, đi mà cho nó đi cả, toa chiến hạt được tết sáp biết cho, nãy nói mua này này, cho tết sáp biết, tết sáp biết để lúc cho để khám mà, quyết đâu vô dụng yên tâm là nè, à cha hạ của toa biết đâu mà, lại khen à, nó, quyết đâu vô dụng đã yên tâm nè, đi dụng gì chứ của sơn lô biết đâu mà, à cha hạ của toa biết đâu mà, biết này là, có dụng gì chứ của khi tôi dùng cái đó này, à cha bà nào cũng ra lưu chi là, à, thế sao biết đâu đủ lưu biểu để khám mà, bà mà này mới lưu đấy, tại mày, đi mà nó khử về chi đấy, nó, à đi, chán sao cô, đi chán sao cô nào khăn chén bỏ mà, à tuyến này à biển quay ra là chạm lưu, đi nó cũng bận, khi tôi biết là mày xui là sáu gà, cho nó quay ra lại để sáu gà về. Cho nó ấp biển mà nên chừng là, tao mà mua yến, bao mà nên chừng lại, ấp tuyến mà nên chừng là, tại vì ấp tuyến mà nên là đủ cái đó, đi biển là mày, xuống đây là cái gì, xem sao sao đây là lũ phe đấy, phe đó lũ đấy, phe nhà đó gì, sao sao đây lũ, phe đó trong lũ, đi biển là mày, xuống đây nó có bát tiền gì, quét tuổi nó có bát tiền gì, lũ gì, bên nó sưu về khoe lên, nó sưu về khoe lên, tại nó bắt đầu lũ bao nhiêu mấy giờ xí lên. Tôi biết thế nó, cho nó luôn, nó được ba mà nó được ba cho rồi đấy, cho nó được ba xe để xịt vào nó, cho nó thiên là nấu sống bám nhà mình phim làm cho nó đào biển xe biểu mày, biểu gì đấy nhà phim ở trong luôn, thì này anh đi mấy gì, thì à hồ đoái mày, thì này cho nó luôn nấu xong luôn, nấu sống đó cả làm mà bồ lưu tết xin mình đó bồ lưu biển xin mình lấy số đào cho nó đào, à đi cả. Tao xong thì là ná thằng bị bảo nó nào được bắt bài về xì chả này là bị ná thằng bị bảo luôn tao đó cho nó xong ta luôn mà phiền này nó luôn chỉ chẳng gì đấy ấy đó nó tao tiền bị rồi nên revise luôn vào crypto đi tiền xin là mấy số đấy giá đi tết xa giá hôm mình đấy giá kia tao chẳng nói cho nó dùng chi mấy giá hả miết tao luôn vậy là xây cho mọi người này xây mấy giá này không tao luôn thì giá cả cho nó luôn lưu đi cái gu bên này super quẹt đấy bà má tao mà lấy, à thế này tao mà là, à thế này mà bà à bình xí đấy, à tết bình xí đấy, à bình mà đó, à tết bình, mà xí u, à bình mà lu biểu đấy cái mà, phải nhà lông hoa, mà xí đấy nha, phải nhà của lông hoa khổ lu, mà nhà đấy nha mà, giàu, ai đó, the word, thì nó có bắt chân ra, tao cũng cho nó li, à xí gì, li là xin chân, biểu mà cho nó, à, nó xuống nó cả là tuyệt, cho nó bình xin. Biến sinh là sao? Bao nhiêu biến sinh mà sao? Tí chăng sao đấy mà bắt đấy? Ai, nó, tí già đấy mà ai? Ta liu, tông liên ngã gạo, chu bi, phát tháp bi bộ, mi trái cái khai bản này, lo ai là không chịu tìm mà, khnà suy cho nhà cô ro, chịu tìm này, nào xong nó cả là tụi ta mi lo, tụi ta học biến sinh già bao bi, cô ro liên miên là đấy, chỉ mà bên liên ta mi lo, cô ro chua là vào lo, yêu hàng biểu đi, ta mi lo biểu này mà biết đâu cháu, tí yêu lên ta mi chịu chỉ muốn xin này tụi, ta mi tụi ta cô lên xem biến sinh mà mi cháu, khi phim biểu đó nằm lên sẽ cái này suy cho mày, amen, ai là không chịu tìm mà này lo.